လာပါရှင် Daily Square Channel ကနေအလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့လွိုက်ကော်ရင်တိုက်ပွဲပြင်းထန်နေပြီးပြည်သူ 9,000 ကျော်ထွက်ပြေးတိမ်းရှောင်နေရစစ်တပ်ကစပေးရှောင်ပြည်သူများကိုပါလေရင်ဖြစ်ပစ်ခတ်ဆွဲကြောင်းရတဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကရင်ပြည်နယ်လွိုက်ကော်မြို့တွင်အကြမ်းဖက်စစ်တပ်နှင့်တုံးလင်းရေးတပ်ဖွဲ့များတိုက်ပွဲပြင်းထန်နေပြီးပြည်သူ 9,000 ကျော်ထွက်ပြေးတိမ်းရှောင်နေရကြောင်းကျေးလက်မြေအဖွဲ့တာဝန်ခံဦးစောမင်းထိုက်ကပြောဆိုသည်ယနေ့နိုဝင်ဘာလ15ရက်နေ့နနက်9နာရီခန့်ကစတင်ကလွိုက်ကော်မြို့တွင်အကြမ်းဖက်စစ်တပ်နှင့်တော်လိုင်းရေးတပ်ဖွဲ့များတိုက်ပွဲပြင်းထန်ခဲ့ပြီးမြို့ပေါ်မှာပြည်သူ 9,000 ကျော်ထွက်ပြေးတိမ်းရှောင်လာပြီးစစ်ဘေးရှောင်ပြည်သူများကိုလည်းအကြမ်းဖက်စစ်တပ်ကလေယာဉ်ဖြင့်ပစ်ခတ်ခဲ့ကြောင်းသိရသည်ဒီကနေ့မှာဆိုရင်မနက်9နာရီထိုးလောက်ကနေအခုအချိန်ထိလွိုက်ကော်မြို့ပေါ်ကပြည်သူလူထုတွေကမြို့လုံးချုံနီဘာကိုစစ်ဘေးရှောင်လာကြတယ်စစ်ဆောင်လာကြတာကလည်းတော်လိုင်းရေးရဲဘော်တွေကသူတို့ရဲ့တော်လိုင်းရေးလုံနေတဲ့အချိန်အကူအညီဖြစ်စေဖို့တော်လိုင်းရေးသမားတွေတော်လိုင်းရေးလုံနေတဲ့အချိန်အေးအေးချမ်းချမ်းလုံနိုင်ဖို့ထွက်လာကြတာဖြစ်ပါတယ်။ပြည်သူတွေကခံမှန်းချိန်9000နဲ့9000အထက်ရှိမယ်လို့ခံမှန်းရပါတယ်ဟုကျေးလက်မြေအဖွဲ့မှတာဝန်ရှိသူဦးစောမင်းထိုက်ကပြောဆိုသည်လက်ရှိချိန်တွင်ပြည်သူများသည်၎င်းတို့၏ကိုပိုင်ကားများဆိုင်ကယ်များနဲ့စစ်ဘေးရှောင်နေကြသလိုပရိုက်တာဖွဲ့ပေါင်းစုံ၏ကူညီကယ်ဆယ်ရေးကားများနဲ့လည်းစစ်ဘေးရှောင်နေကြခြင်းဖြစ်ကြောင်းသိရှိရသည်ဆလဘီနယ်စပ်ဒေသလုံခြုံရေးနဲ့တည်ငြိမ်ရေးအတွက်လက်တွေ့ကျတဲ့အစီအမံတွေလှုပ်ဆောင်ဖို့စစ်ကောင်စီကိုတရုတ်တိုက်တွန်းဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်နယ်စပ်ဒေသလုံခြုံရေးဆောင်ရွက်ဖို့တရုတ်နိုင်ငံကနိုဝင်ဘာလ14ရက်မှာမြန်မာစစ်ကောင်စီကိုတိုက်တွန်းခဲ့ပြီးလက်နက်ကင်ပဋိပက္ခအရှိန်မြင့်လာတဲ့ပေါ့စိုးရိမ်ကြောင်းပြောကြားလိုက်ပါတယ်တရုတ်နိုင်ငံကမြန်မာနိုင်ငံမြောက်ပိုင်းမှာဖြစ်ပေါ်နေတဲ့ပဋိပက္ခနဲ့ပတ်သက်လို့အလွန်အမင်းစိုးရိမ်ပါတယ်လို့တရုတ်နိုင်ငံရဲ့ဝန်ကြီးဌာနပြောရေးဆိုခွင့်ရအမျိုးသမီးမော်နင်ကရှမ်းပြည်မြောက်ပိုင်းကမြန်မာစစ်တပ်နဲ့မြောက်ပိုင်းမှာပဲဖွဲ့ကြတိုက်ပွဲတွေကိုညွှန်ကပြောပါရယ်တရုတ်မြန်မာနယ်စပ်ဒေသလုံခြုံရေးနဲ့တည်ငြိမ်ရေးအတွက်လက်တွေ့ကျတဲ့ထိရောက်တဲ့အစီအမံတွေလှုပ်ဆောင်ဖို့မြန်မာစစ်ကောင်စီကိုကျွန်တော်တို့တောင်းဆိုပါရယ်လို့သူကပေကျင်းမြို့တော်မှာသတင်းထောက်တွေကိုပြောပါရယ်တရုတ်နိုင်ငံနဲ့ထိတွေ့နေတဲ့နယ်စပ်အနီးရှမ်းပြည်နယ်မြောက်ပိုင်းမှာပြီးခဲ့တဲ့ရက်ပိုင်းတွင်တိုက်ပွဲတွေပြင်းထန်ခဲ့ပါရယ်ကိုကန့်ဖွဲ့ MNDA တအောင်းဖွဲ့ DNL နဲ့ရခိုင်တပ်တော်ရေးတို့ကရှမ်းပြည်နယ်မြောက်ပိုင်းရှိစစ်ကောင်စီစခန်းအများအပြားနဲ့မြို့လေးမြို့ကိုထိန်းချုပ်ကာတရုတ်နိုင်ငံကိုသွားတဲ့အရေးပါသောကုန်သွယ်ရေးလမ်းကြောင်းတွေကိုပိတ်ပင်ခဲ့ပါရယ်ပြီးခဲ့တဲ့ရက်ပိုင်းတွင်ရာနှစ်ချီတဲ့ပြည်သူတွေအိုးအိမ်စွန့်ခွာခဲ့ရပြီးပြည်သူချို့ကအိန္ဒိယနိုင်ငံပိုင်းနဲ့ထဲဝင်ရောက်ခဲ့ပါရယ်စစ်တပ်ဟာလွန်ခဲ့သောနှစ်နှစ်ကျော်ကအရက်သားအစိုးရကိုဖျောက်ချပြီးနောက်မြန်မာနိုင်ငံမှာလက်ရှိစစ်ကောင်စီကအုပ်ချုပ်နေပါရယ်ကုလသမဂ္ဂဟာရှမ်းပြည်နယ်ကပြင်းထန်သောတိုက်ပွဲတွေကြောင့်စိုးရိမ်ပူပန်ကြောင်းထုတ်ဖော်ပြောကြားခဲ့တယ်လို့စစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုနဲ့လေကြောင်းတိုက်ခိုက်မှုတွေအရက်သားတွေထိခိုက်ဒေဆုံးမှုထောင်ပေါင်းများစွာသောပြည်သူတွေအိုးအိမ်စွန့်ခွာမှုသတင်းတွေကိုထောက်ပြလိုက်ပါရယ်ဖြစ်နိုင်သမျှဆိုပြီးအပြည့်ခက်ရစဲဖို့အခြေအနေတင်းမာလာမှုကိုရှောင်ကြည့်ဖို့စိစက်ညှိနှိုင်းမှုတွေကတဆင့်သဘောရကွဲလွဲမှုတွေကိုဖြေရှင်းဖို့သက်ဆိုင်ရာဖွဲ့စည်းအားလုံးကိုတရုတ်နိုင်ငံကတိုက်တွန်းတယ်လို့မော်နင်ကဆိုပါတယ်။ဆလဘီချောင်းမြို့တွင်ဒုတက်ချက်ရဲမေတူကို PDF ဖန်စီဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းချောင်းမြို့ပေါ်တွင်စစ်ကောင်စီဒုတက်ချက်ရဲမေတူက PDF များကဖန်စီရဲ့အကြောင်းတရေရရှိသည့်နိုဝင်ဘာလ13ရက်ကချောင်းမြို့နယ်ရဲတပ်ဖွဲ့မှုရုံးမှဒုတက်ချက်မျိုးသမီးရဲမေတူသည်ရဲစခန်းဘေးကလျက်ရှိမြို့မစီတို့ဈေးဝယ်ထွက်လာစဉ်ဖမ်းဆီးခံရခြင်းဖြစ်ကြောင်းထိုရဲမေနဲ့တူပါရှိသည့်ကလင်းငယ်တူကိုလည်းခေါ်ဆောင်သွားကြောင်းချောင်း Revolution ဖွဲ့ကပြောသည်အဲ့ဒီရဲမေကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကမြို့ပေါ်မှာပဲလာရောက်ဖမ်းဆီးသွားတယ်လို့သတင်းရတယ်ပြည်သူ့ကာကွယ်ရေးရဲဘော်တွေကအေးစစ်စစ်ပဲဖမ်းခေါ်သွားတယ်လို့ကနဦးသိရတယ်ဟုချောင်း Revolution ဖွဲ့တာဝန်ရှိသူကပြောသည်အဆိုပါရဲမေဟာပြည်သူ့ကာကွယ်ရေးအဖွဲ့ရဲဘော်များကဖမ်းဆီးသွားခြင်းကိုအတိပြုနိုင်တော့လေမိသည့်အဖွဲ့ကဖမ်းဆီးသွားခြင်းဖြစ်သည်ကိုယခုထိမသိရသေးကြောင်းချောင်း Revolution ဖွဲ့ကဆိုသည်ပြီးခဲ့သည့်အပတ်တွင်ကချောင်းမြို့ရဲစခန်းနှင့်တိုက်ခိုက်ခံရသည့်မြပလဲစီဆိုင်စစ်စေးရေးဂိမ်း၌အင်းအားများထပ်မံဖြစ်တင်းကစစ်ကောင်စီကပြန်လည်တပ်ဆွဲနေရယူထားကြောင်းဒေသခံများကပြောသည်နိုဝင်ဘာလ4ရက်နေ့နံနက်ပိုင်းကမြပလဲစစ်ကောင်စီကိတ်တိုက်ပွဲ၌စစ်ကောင်စီတပ်သားအလောင်း14လောင်းနဲ့လက်နက်ခဲယမ်းများသိမ်းဆီးနိုင်ခဲ့ပြီးပြည်သူရဲဘော်6ဦးကြာဆုံးခဲ့ကြောင်း6ဦးဘက်ကဖွဲ့ဖွဲ့ကထုတ်ပြန်ထားသည်။ဆလဘီရခိုင်ပြည်နယ်အတွင်းရှိကျေးရွာများကိုစစ်တပ်ကလက်နက်ကြီးဖြင့်ပစ်ခတ်သောကြောင်းပြည်သူ9ဦးသေဆုံးကပြည်သူ22ဦးကျော်အကြောင်းမဲ့ဖမ်းဆီးထားဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်အတွင်းရှိကျေးရွာများကိုစစ်တပ်ကလက်နက်ကြီးဖြင့်ပစ်ခတ်သောကြောင်းပြည်သူ9ဦးသေဆုံးကပြည်သူ22ဦးကျော်ကိုအကြောင်းမဲ့ဖမ်းဆီးထားကြောင်းသတင်းမြစ်ကပြောဆိုသည်နိုဝင်ဘာလ14ရက်နေ့တွင်မင်းပြောင်းမြို့နယ်စင်ကြီးပြင်ရွာကိုအကြမ်းဖက်စစ်တပ်ကခမရ380ကစင်ကြီးပြင်ရွာအတွင်းကိုလက်နက်ကြီးရှစ်လုံးထပ်မံနေပစ်ခတ်ခဲ့ရာအသက်20ရွယ်ကိုဆွေရောက်ဟုသောအသက်25နှစ်အရွယ်
ကိုမမောက်အလောင်းနဲ့အသက်55နှစ်အရွယ်ဒေါ်စောမူရာတို့တိစောင်းခဲ့ကြအောင်သိရှိရသည်။ရင်းလက်နှက်ကြီးပောက်ကွဲမှုကြောင့်ကလေးငယ်လေးကိုပါဝင်စုစုပေါင်း10ဦးထိခိုက်ဒဏ်ရာရရှိပြီးနေအိမ်နှလုံးမီးလောင်ပျက်စီးသွားကြောင်းသိရှိရသည်။အလာရုနိုဝင်ဘာလ23ရက်နေ့နနက်8နာရီခန့်တွင်မြောက်ဦးမြို့နယ်ပေါင်တော်ပြေရွာကိုအကြမ်းဖက်စစ်တပ်ကပစ်ခတ်သောလက်နက်ကြီးကြားရောက်ပောက်ကွဲမှုကြောင့်ကားသမား2ဦးသေဆုံးကခရီးသည်များထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရသည်။ထို့ပြင်ယနေ့နနက်8နာရီကျော်ခန့်တွင်မင်းပြားမြို့နယ်ဖပြိုရွာနီးညောင်ပင်ချိုင်ကွင်းကိုစစ်တပ်ကလက်နက်ကြီးဖြင့်ပစ်ခတ်သောကြောင့်အသက်54နှစ်အရွယ်ဦးကျော်သိန်းဖြူထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရသည်။အလာရုနိုဝင်ဘာလ23ရက်နေ့တွင်မောင်တော်မြို့နယ်တင်မောလာရွာကိုအကြမ်းဖက်စစ်တပ်ကလက်နက်ကြီးဖြင့်ပစ်ခတ်သောကြောင့်အသက်9နှစ်အရွယ်မောင်ကျော်စိုးနိုင်တရားရရှိခဲ့ကြောင်းသိရှိရသည်။ယနေ့နိုဝင်ဘာလ23ရက်နေ့ညနေ9နာရီကျော်တွင်ကျောက်တော်မြို့နယ်အပောက်ဝါရွာကိုစစ်တပ်ကလက်နက်ကြီးဖြင့်ပစ်ခတ်ခြင်းကြောင့်အသက်63နှစ်အရွယ်ဒေါ်မတ်တန်းကျော်နှင့်အသက်82နှစ်အရွယ်ဦးအောင်ကျော်စိုးတို့တေဆုံးကတဦးပြင်းထန်တရားရရှိခဲ့ကြောင်းသိရှိရသည်။အလားတူနိုဝင်ဘာလ23ရက်နေ့ညပိုင်းတွင်မင်းပြားမြို့အောက်ကပြန်ရက်ကွက်ကိုစစ်တပ်ကလက်နက်ကြီးဖြင့်ပစ်ခတ်မှုကြောင့်အသက်80အရွယ်တော်ရွှေနှုတ်နဲ့73နှစ်အရွယ်မဝင်းဝင်းလှိုင်တို့ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းနိုဝင်ဘာလ14ရက်နေ့ည7နာရီခန့်ကလည်းမင်းပြမျိုးကျိုးညိုရက်ွက်ကိုအတန်းဖက်ဆက်တက်ကလက်နက်ကြီးဖြင့်ပစ်ခတ်ခြင်းကြောင့်အသက်25နှစ်အရွယ်မမီမီထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရသည်။ထို့ပြင်နိုဝင်ဘာလ13ရက်နေ့အတန်းဖက်ဆက်တက်ကစစ်တွေမျိုးရွာသားရကျေးရွာရှိမစရိုင်းချောင်းခုံကြီးချောင်းဆစ်ဆောင်စခန်းမှာအသက်59နှစ်အရွယ်ဦးပါလိုက်အသက်19နှစ်အရွယ်မောင်ကျော်နိုင်ထိန်အသက်53နှစ်အရွယ်ဦးကျော်တန်းမောင်နဲ့ရွာသားရကျေးရွာမှာအသက်19နှစ်အရွယ်မောင်နေဆန်းလင်အသက်14နှစ်အရွယ်မောင်သိန်းစိုးအသက်28နှစ်အရွယ်ကိုကောင်းမြတ်တို့ကိုဖမ်းဆီးသွားကြောင်းသိရှိရသည်။အလာရုကြောက်ဖြူမြို့နယ်ရှိဇေဒီတောင်ရက်ွက်အုပ်ချုပ်ရေးမှူးအသက်56နှစ်အရွယ်ဦးတန်းလိုက်အနောက်ပိုင်းရက်ွက်နေအသက်34နှစ်အရွယ်ဦးနကတမန်ချောင်းရောင်မှာအသက်69နှစ်အရွယ်ဦးပါကြည်နဲ့အိမ်ဆောင်ပစ္စည်းဆိုင်ပိုင်ရှင်ကိုဝီလီယံရို့ကိုလည်းဖမ်းဆီးသွားကြောင်းတောင်ခုံမြို့နယ်ရှိငွေတောင်စတိုးဆိုင်ပိုင်ရှင်ကိုမောင်ရှိစိုးမိုးစီဆိုင်ပိုင်ရှင်ကိုပေါ့စာဆိုင်ငယ်ပစ္စည်းအယောင်ဆိုင်ပိုင်ရှင်ကိုအောင်ရွှေပြည်တန်းဂိတ်မူကိုအောင်မင်းကိုကျော်လိုင်းကိုအေးလွင်ကိုအောင်လင်းဦးကိုလေးကိုစိန်ဝင်းကျိုင်ကိုတန့်စင်ဖြိုနဲ့ကိုမောင်မောင်စိုးတို့ကိုအကြောင်းမဲ့ဖမ်းဆီးသွားကြောင်းသိရသည်။ထို့ပြင်တန်ရဲဒေသပြည်သူတို့နဲ့စစ်တွေမျိုးကရတရုတ်ထုတ်ရေးမှုတချို့ပါဝင်ဒေသပြည်သူ၁၀ဦးကျော်ကိုလည်းဖမ်းဆီးသွားသည်ဟုသတင်းများထွက်ပေါ်လျက်ရှိကြောင်းသိရှိရသည်။ဆလဘီရန်ကုန်စီဆိုင်များတွင်စီဝဲရခက်လာပြီးနောက်မှောင်ခိုးဈေးကွက်ဖြစ်ပေါ်ဆွဲကြောင်းရန်ကိုတင်ဆက်ပေးပါမယ်။ရန်ကုန်မြို့တွင်73စီအလုံးလောက်ရှိနေသည်ဟု၍စစ်ကောင်စီကလိမ်းညာပြောဆိုခြင်းဖြစ်ပြီးစီဆိုင်များတွင်တန်းစီဆောင်ဆိုင်ရဲ့အကန့်အသတ်ဖြင့်သာဝယ်ယူနေရသောကြောင့်မှောင်ခိုးဈေးကွက်ဖြစ်ပေါ်လာကြောင်းမော်တော်ယာဉ်သုံးပြုသူကပြောသည်။ယနေ့နိုဝင်ဘာလ15ရက်တွင်မှောင်ခိုးဈေးကွက်တွင်92ဒလီတာ3500ကျပ်95ဒလီတာ4400ကျပ်အထိဈေးတက်လာကြောင်းရေမောင်းများကပြောသည်။ဒီနေ့နဲ့ဆိုလျက်ရှိပါပြီ။စက်တရက်နေ့ကလေးကစီကို9နဲ့ချီစောင့်ပြီးထက်ရတာ။အချိန်မရတဲ့သူတွေနဲ့အရေးပေါ်ကိစ္စရှိတဲ့သူတွေကတော့မှောင်ခိုးဈေးကွက်နောက်လိုက်ပြီးထက်ရတာပေါ့။တကယ်သာအရင်စီလို့ပါလို့ရှိတယ်ဆိုတရက်နှစ်နဲ့ပြီးသွားမယ့်ကိစ္စပဲအခုကလိန်နေရတည်တာကြီးဖြစ်နေတယ်ဟုရေမောင်းတူကပြောသည်ထို့ပြင်စီဆိုင်တိုင်းတွင်လည်းလိုတလောက်စီထဲခွင့်မရသေးပဲတစည်းလျင်9000ဘူသာထဲခွင့်ပြုနေသည်ပတ်စံရှိတိုင်းလည်းထဲကျင်တိုင်းထဲမရဘူးလေအခြေအနေကတော်တော်ဆိုးတယ်တနားရီကျော်လောက်တန်းစီပြီးမှသူတို့သတ်မှတ်တဲ့ပမာဏအတိုင်းထဲရတာဟုမယန်းကုန်းမြို့နယ်မှာရင်ပိုင်ရှင်တူကရှင်းပြသည်ယခုကဲ့သို့73စီများပြက်လက်မှုသည်လက်ရှိမြို့သိမ်းတိုက်ပွဲများဖြစ်ပွားနေသည့်ကာလနှင့်တိုက်ဆိုင်နေသည့်မှာတန်တရားဖြစ်ပွားရှိပြီးစစ်ကောင်စီကလူထုကြက်တဲမှုများဖြစ်ပေါ်ရန်ဖန်တီးခြင်းဟုသုံးသပ်မှုများလည်းရှိနေသည့်အရန်စီတလစာရှိပြီးသားဆိုရင်အခုလိုရက်ရှည်ဖြစ်နေစရာအကြောင်းမရှိဘူးလေပြီးတော့73စီဆိုင်တွေကိုလည်းခွဲတန်းလျှော့လိုက်တာလည်းသဘောရိုးမဟုတ်ဘူးတနင်္ဂနွေလုံးနီးပါးကရန်ကုန်ကနေပြီးမှ73စီစီစဉ်ရတာလေအခုလိုမျိုးဖြစ်နေတာကစစ်ကောင်စီရဲ့အတုံးချမှုလိုပဲပြောရမှာမျိုးဖြစ်နေပြီဟု73စီရဲ့တိုင်းဝိုင်းမှာစီးပွားရေးလုပ်ငန်းရှင်တူကပြောပြသည်လက်ရှိ73စီပြက်လက်မှုအပေါ်စစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စောမင်းချုံကမှစီလုံးလောက်ရှိပြီးရန်ကုန်ပါဝင်မြို့ကြီးတွေမှာစီပြက်လက်မှုရှိသည်မှာကောလာဟလဖြစ်ပြီးမိသည့်73စီမျိုးစားကိုမဆိုတလအရန်ရှိအောင်အမြဲတမ်းဆောင်ရွက်နေကြောင်းမကြသေးမီရပိုင်းကပြောဆိုထားသည်အပိနောက်စင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်